Scratch programming ကို software install လုပ်တဲ့နည်းကိုသင်ပေးမှာဖြစ်ပါတယ် Scratch programming ကို online ရော offline မှာနှစ်မျိုးအသုံးပြုလို့ရပါတယ် software မတင်ဘဲနဲ့ computer ပေါ်မှာ web ပေါ်မှာပဲတိုက်ရိုက်အသုံးပြုလို့ရပါတယ် software တင်ပြီးလဲ offline အသုံးပြုလို့ရပါတယ်အဲဆိုရင် search bar မှာ Scratch ဆိုပြီးတော့ရိုက်လိုက်ပါ Scratch အဲလို့ရှိရင်ဒီလိုကြာလာပါလိမ့်မယ်ကွန်ပျူတာမှာ software မတင်ဘဲနဲ့ online တိုက်ရိုက်အသုံးပြုခြင်းတဲ့လူတွေကတော့ scratch.mit.edu ဆိုတဲ့ link ကိုဝင်လိုက်ပါဒီဟာကြာလာပါလိမ့်မယ်ပြီးရင် start creating နေပါဒါဆိုရပါပြီဒီနေရာမှာ project တွေကို create စပြီးတော့လုပ်လို့ရပါပြီဒီဟာကျတော့ကွန်ပျူတာမှာ software မတင်ဘဲနဲ့ application မတင်ဘဲနဲ့တိုက်ရိုက် web ပေါ်မှာပဲတိုက်ရိုက်အသုံးပြုတဲ့နည်းဖြစ်ပါတယ်ဒါပေမဲ့ internet ကတော့အမြဲလိုမှာဖြစ်ပါတယ်နောက်တစ်ခုကကျတော့ offline အသုံးပြုနေတဲ့သူတွေကကျတော့ဒီမှာ Scratch ဆိုပြီးတော့ရိုက်ရှာပါပြီးရင် Scratch offline editor ရှိပါတယ်ဒါ click ချက်နှိပ်ပါအဲဒါကြာလာပါလိမ့်မယ်အဲ့ဒီမှာ choose your OS ဆိုပြီးတော့ကိုယ့်ရဲ့ OS ကိုရွေးပေးရပါတယ် Windows လား Mac OS လား Chrome OS လား Android လားကိုရွေးပေးရမှာပဲ Android ကျတော့ create edit လုပ်လို့မရသေးဘူးသိရပါတယ်အဲ့တော့ဒီမှာကွန်ပျူတာကျတော့ Windows ဆိုတဲ့ကြောင့် Windows ကိုရွေးမှာပါအဲ့တော့ Windows ရွေးပြီးသွားလို့ရှိရင်ဒီမှာ install the Scratch app for Windows install လုပ်ရမယ့်အဆင့်နှစ်ဆင့်ပါပါတယ်အဲဆိုရင်ဒီမှာ direct download ကို click ချက်နေပါဒါဆိုလို့ရှိရင် direct download file download ကြာလာပါလိမ့်မယ်ဆက် download ဆိုပြီးတော့ဒါ down နေပါလိမ့်မယ်ဒီမှာကျတော့ idea နဲ့ချိန်ထားတဲ့ကြောင့်ဒီ download link ကိုနှိပ်လိုက်တိုင်းတစ်ခါတည်း download ဒီ idea တစ်ခါတည်း down သွားဖြစ်ပါတယ် idea အသုံးမပြုတဲ့လူတွေကလည်း direct download နှိပ်တာနဲ့သူက web browser ကနေ down သွားပါလိမ့်မယ်ခဏလေးစောင့်နေပါdownload လုပ်ပြီးသွားလို့ရှိရင်ခုနက down ထားတဲ့ file ကိုဖွင့်လိုက်ပါဒါဆိုဒီလိုကြာလာပါလိမ့်မယ်အဲ့ဒီကြရင်နှစ်ခုရွေးရပါမယ် only for me ကိုရွေးပါပြီး install နှိပ်ပါခဏလေးစောင့်ပါသူ့ဘာသာသူ install လုပ်နေပါလိမ့်မယ်ပြီးသွားလို့ရှိရင်တော့ finish ကိုတစ်ချက်နှိပ်ပါဒါဆိုရင်တော့ခုနက down ထားတဲ့ software offline software ပွင့်လာပါပြီအဲဆိုဒါ offline အသုံးပြုလို့ရပါတယ်ဒါကြတော့ကွန်ပျူတာပေါ်မှာ software တင်ပြီးတော့အသုံးပြုလို့ရမှာဖြစ်ပါတယ်သူကကြတော့ online internet ရှိဖို့မလိုပါဘူးခုနကကြတော့ software ကိုကွန်ပျူတာမှာ software မတင်ဘဲနဲ့ web ပေါ်မှာပဲတိုက်ရိုက်အသုံးပြုမဲ့သူတွေကတော့ internet အမြဲရှိနေဖို့လိုပါတယ်ဒီနေ့ကတော့ဒီအပိုင်းကကြတော့ software installation အပိုင်းဖြစ်ပါတယ်